ဘာရဏသီကြီးပြမတမင်းကြီးမှာသားတော်နှစ်ပါးထွန်းကားတယ်အဲ့ဒီမှာသားတော်နှစ်ပါးထွန်းကားပြီးတော့ဒီဘာရဏသီကြီးရှင်ဘုရင်မင်းတရားနတ်ရွာစာကံတော်ကုန်ညတော့မူကြီးမယသေနာပတိတွေကကြီးတဲ့သားကိုထိနာအပ်ဖို့ငယ်တဲ့သားကိုအိမ်ရှိအရာထားဖို့အကုန်လုံးစီဝေးတိုင်နေပြီးဆုံးဖြတ်ကြတော့အဲ့ဒီမှာကြီးတဲ့သားကထိနာစည်းစိမ်ကိုမလိုချင်ဘူးတဲ့ဒါဖြင့်ရင်ဘာလို့မှာတော့နတ်တော်မှာအေးအေးဆေးဆေးနေမှာလားငယ်တဲ့မင်းသားကိုမင်းပြောက်ရမှာလားဟုတ်တယ်တဲ့ငယ်တဲ့မင်းသားကိုမင်းပြောက်လိုက်ငါထိနာစည်းစိမ်ကိုမလိုချင်ဘူးအိမ်ရှိမင်းသားလည်းမလုပ်ချင်ဘူးနန်းတော်မှာလည်းငါမနေချင်ဘူးအဲ့ဒီမင်းသားကြီးကစည်းစိမ်တွေကိုမရချင်တာတော့မဟုတ်ဘူးသူတာဝန်တွေကိုကြောက်တဲ့သဘောရှိတယ်အဲ့ဒါကြောင့်သူကဘာဖြစ်တော့ဆိုတော့ငါရှင်နေမလုပ်ချင်ဘူးငါရဲ့ညီကိုပဲမင်းမြောက်လိုက်ပါဆိုပြီးတော့အဲ့ဒီမှာဒီညီကိုမင်းမြောက်ပြီးတော့သူကနန်းတော်ကနေထွက်ခွာသွားတာဗျဘယ်ထွက်ခွာသွားတော့ဆိုတော့တိုးရွာလေးတေရွာမှာသွားပြီးတော့သူကမထင်မရှားဘဝနဲ့သွားနေတာအဲ့ဒါလိုသွားပြီးတော့နေတော့အဲ့ဒီမှာညီကသူ့ကိုဖြောင်းပြတယ်ဒီနန်းတော်မှာပဲကောင်းကောင်းမွန်မွန်စည်းစိမ်နဲ့နေပါဘာမှမလုပ်ပါနဲ့ဒီလိုပြောတာလည်းသူမရဘူးအဲ့ဒါနဲ့အဲ့ဒီလိုပြည့်စံတဲ့အရက်ကိုသွားပြီးတော့ရွာတရွာမှာသွားပြီးတော့နေတော့နောက်တော့အဲ့ဒီရွာသားကလူတွေကဒါဟာရှင်ဘုရင်ရဲ့သားအခုဖြစ်နေတဲ့ရှင်ဘုရင်ရဲ့အကိုဆိုတာကိုသိတဲ့အခါကျတော့သူ့ကိုအလုံးမခံရဘူးအလုံးမခံရတဲ့ဝိုင်းပြီးတော့ချင်းကန်ကြတာသူ့ကိုအဲ့လိုဝိုင်းပြီးတော့ချင်းကပ်ပြီးတော့နောက်တော့အဲ့ဒီတတိတူကသူ့အိမ်မှာခေါ်ပြီးတော့ပြုစုထားတာတော့အဲ့ဒီတတိကသူ့ပေါ်မှာအများကြီးကျေးဇူးရှိတာပေါ့လေအဲ့လိုအများကြီးကျေးဇူးရှိတော့ဒီလိုနဲ့နေလာရင်းနဲ့နောက်တော့အဲ့ဒီတတိနဲ့အပေါင်းပါတွေကဒီအကိုဖြစ်တဲ့မင်းသားကိုမင်းသားတင့်ရဲ့ညီရှင်ဘုရင်ကိုစာတင်ပြီးတော့ပေးပါအဲ့ဒါပါလဲဆိုတော့ဒီနေမှာရှိတဲ့အခွန်အတုတ်တွေကိုဘုရင်ကြီးတွေကိုမဆက်သပါရစေနဲ့ကျွန်တော်မျိုးတို့ကမင်းသားကိုပဲဆက်သမယ်ညီဖြစ်တဲ့ရှင်ဘုရင်တွေကိုမဆက်သတော့ဘူးအဲ့ဒါကိုနှံ့ပြီးတော့စာရေးလိုက်ပါအခွန်လွန်ငင်းချမ်းသာခွင့်ပေါ့အဲ့ဒီမှာအကူဖြစ်တဲ့လူကစာလေးတစ်စောင်ရေးပေးတယ်ညီစီကိုမင်းကြီးကိုဒီနာကလူတွေကအခွန်မဆက်တော့ဘူးငါရဲ့ကျေးဇူးရှင်တွေဖြစ်တဲ့အတွက်ကြောင့်မင်းသားကိုနားလည်ပြီးတော့ခွင့်ပြုပါလို့ဆိုတော့ဟိုကညီရှင်ဘုရင်ကလည်းကောင်းပြီဆိုပြီးတော့အခွန်မယူဘူးအဲ့ဒီမှာတစနဲ့အဲ့ဒီနာနေပယ်နာကလူတွေကထွက်တဲ့အခွန်တွေမှန်တယ်များကိုဒီအကိုကြီးဖြစ်တဲ့မင်းသားကိုပဲလာပြီးတော့ဆက်တာကြတာအဲ့ဒါလိုနဲ့သူကတဖြည်းဖြည်းနဲ့စီးစိမ်ကြီးလာတယ်တဖြည်းဖြည်းနဲ့အချမ်းရံတွေလည်းများလာတယ်အဲ့ဒီကြတော့မှသူကရင်မှုတာရတော့တာစောစောတုန်းကတော့သူရှင်ဘုရင်မလုပ်ချင်ဘူးဒါပေမဲ့အခုစီးစိမ်တွေကတဖြည်းဖြည်းနဲ့များလာပြီဆိုတော့သူကောင်းမှန်းသိသွားတဲ့သဘောပေါ့နော်အဲ့ဒီဇနပုတ်နာကမြို့တွေရွာတွေကနီးစပ်ရသူ့နားကြီးရောက်လာတော့အင်အားတွေလည်းကြီးလာတော့သူ့ညီရဲ့ထိနှံစည်းစိမ်ကိုပါသူရချင်တယ်ရချင်တော့သူ့မှာရှိတဲ့စစ်တပ်တွေဘာတွေသူဖွဲ့ပြီးတော့ပေါ့လေညီကိုတခါတည်းစစ်ဖဲထုတ်မလားဒါမှမဟုတ်ထိနှံစည်းစိမ်ပဲပေးမလားအဲ့ဒါလိုအတိအလင်းကိုပဲစစ်ကြင်ညာတာအဲ့ဒီမှာညီဖြစ်တဲ့လူကမိုက်လိုက်တဲ့လူထိနှံစည်းစိမ်ကိုပေးတော့ကဒီလူမိုက်မရှိဘူးငါတကယ်လို့စစ်ထိုးမယ်ဆိုသူတေချာပေါက်ရှုံးဒါပေမဲ့လို့စစ်ထိုးရင်အလုံးသောတတ္တဝါတွေဒုက္ခရောက်ကြလိမ့်မယ်ဆိုပြီးတော့နောင်တော်ကြီးကိုရိုးရိုးသေးသေးပဲစကားပြန်လိုက်တယ်ထိနှံကိုအသာတကြီးအပ်မယ်ဆိုတော့အဲ့ဒီမှာတူလာပြီးတော့ရှင်ဘုရင်လှုပ်တယ်အဲ့ဒီမှာညီကအဲ့ဒီမှာအိမ်ရှင်မင်းအရာနဲ့နေတာအဲ့ဒီမှာသူ့ရဲ့လောဘတွေကအစာထိနှံကိုသူမရချင်ဘူးနော်အေးနောက်ထိနှံစည်းစိမ်ကိုလည်းရပြီဆိုတော့လောဘတွေကအဲ့ဒါမှတဖြည်းဖြည်းနဲ့ကြီးပြီးတော့လာလိုက်တာဘယ်လောက်ထိသူကစဉ်းစားလဲဆိုတော့အနီးနားမှာရှိတဲ့သုံးကြောင်ကိုတောင်တိုက်ခိုက်သိမ့်ပိုက်ပြီးတော့သူစစ်ပြုဖို့ဒီကြံစည်လာတယ်အဲ့ဒါလိုလောဘတွေအတုမတတ်တခါတည်းကြံစည်လာတာဘယ်သူသိလဲဆိုတော့တရားမင်းသိတယ်အင်မတန်လောဘကြီးတဲ့တတ္တဝါပဲဒီလောဘကြီးတဲ့တတ္တဝါကိုအမိပြုတ်ပြီးတော့တရားသောတတ္တဝါတွေဆင်းရဲတော့မှာပဲလို့တရားကအဲ့ဒါလိုနားလည်ပြီးတော့ဒီလောဘကြီးလာတဲ့တတ္တဝါကိုငါဆင်းပြီးတော့ပညာပြမှဖြစ်မယ်ဆိုပြီးတော့တရားမင်းကလူလင်ပြိုလေးဟန်ဆောင်ပြီးတော့နန်းတော်ကိုရောက်လာပြီးတော့မင်းတရားအင်မတန်အရေးကြီးတဲ့စကားကိုလျှောက်ထားတဲ့အရာရှိတယ်ဒါကြောင့်စိတ်ဉာဏ်ရာကိုလိုချင်တယ်အဲ့ဒီမှာမင်းကြီးကလောဘကြီးတယ်လို့ဆိုတော့ဒါအခွင့်အရေးတဲ့သူတွေအဲ့ဒါနဲ့ကိုင်းရရှိမယ်ဆိုပြီးတော့ပြတ်သက်
အပေါ်ဆုံးပြတ်သက်အထက်ကိုတက်ပြီးတော့နှစ်ယောက်သားလူလူတိတိဘေးမှာဘာအဆောက်အအုံမရှိဘူး။ကဲပြောကွာမင်းငါ့ကိုဘာပြောချင်တာလဲ။မင်းနေရာသိပ်အရေးကြီးတယ်။ဟောဒီနာက3ပြည်တော့လွယ်လွယ်ကူကူတိုက်ခိုက်လို့ရမယ်နီလန်းနေကျွန်တော်မျိုးသိထားတယ်။ဘယ်နာကနေဘလို့ဝင်မယ်ဘလို့တိုက်လွယ်လွယ်ကူကူကိုရမယ်ဒီ3ပြည်ထောင်ကိုအဲ့ဒါအရှင်မင်းနေရာယူမှာလား။မင်းမှာနီလန်းရှိလား။အသိရှိတာပေါ့။တရားမင်းကသူ့ရဲ့တကိုးနဲ့မင်းကြီးကိုသူကတကိုးနဲ့လှည့်စားထားတယ်ဆိုတော့လူလင်တွေမင်းပဲကလဲလို့မမေးဖြစ်အောင်လှုပ်တာတော့မင်းကြီးကဘာမှမမေးဘူးမမေးမင်းနဲ့ဟုတ်ပြီဝမ်းသာအားရတခါတည်းပြတ်တဲ့ဘောကနေဆင်းပြီးတော့ညီလာကတခါတည်းခေါ်တယ်အဲ့ဒီမှာမူကြီးမယာသေနာပတိတွေအစုံနဲ့ကိုင်းအားလုံးတို့အတွက်အခွင့်အရေးရောက်လာပြီ3ပြည်တော်ကိုလွယ်လွယ်ကူကူရမှာဒါကြောင့်အခုပဲစစ်ပြင်ခိုင်းတယ်ပြီးပြီဆိုမှမင်းเนี่ยဘယ်ကိုချီတက်ရမှာလဲဘယ်ကိုချီတက်ရမှာလဲဆိုတော့ဟာနေကြအောင်ဟာခုနကတော့ငါ့ကိုလမ်းပြီးတော့ရှောက်ထားတဲ့လူလင်လေးတယောက်ရှိတယ်အဲ့ဒီလူလင်လေးကသူ့အကုန်လုံးလမ်းတွေကိုသိတယ်လို့ပြောတယ်ကဲသူ့ကိုရှာကြဆိုတော့ရှာတော့မတွေ့တော့ဘူးအဲ့ဒီမှာသူရှက်လဲရှက်တယ်ငါဆိုးတာငါညံ့တာလောဘအာကြီးပြီးတော့မင်းဘယ်ကလဲလို့မမေးလိုက်ဘူးမင်းဘယ်သူလဲလို့မမေးလိုက်ဘူးတကယ်လို့အဲ့ဒါလေးကိုငါမေးလိုက်လို့ရှိရင်ဒီ3ပြည်တော်ကိုငါလွယ်လွယ်လေးရမှာသူအဲ့ဒီကစပြီးတော့သူ့မှာတကိုယ်လုံးပုတ်တယ်တဖြည်းဖြည်းနဲ့တွေးလိုက်တိုင်းပုတ်တယ်ပူတော့ခန္ဓာကိုယ်က6တယ်နော်6လာပြီးတော့ပူတဲ့အတွက်ကြောင့်နှလုံးသွေးယိုတယ်အဲ့ဒီယိုကြလာတဲ့နှလုံးသွေးကအောက်ကနေထွက်တယ်အဲ့ဒီမှာသူသွေးဝမ်းစပြီးတော့သွားလာပဲအဲ့ဒါသမားတို့တွေနဲ့ကုတယ်ရုပ်ကြောင့်ဖြစ်တဲ့ယောဂမဟုတ်တဲ့အတွက်ကြောင့်ဆေးကုလို့မရဘူးသူကတွေးမိတဲ့တနှုံနှုံငါညံ့တာအခုတော့ဘယ်လိုလုပ်ရမှာလဲအဲ့ဒါမှသမားတို့ကြီးတွေသမားတို့ကြီးတွေကုတယ်ဘယ်လိုကုလို့မှမပြောင်းဘူးအဲ့ဒါနဲ့နောက်ဆုံးတိုင်းပြည်မှာရှိသမျှသမားတို့တွေကုတယ်ဘယ်လိုကုလို့မှမတတ်တာဘူးအဲ့ဒါလိုနဲ့ယောဂတွေခံစားပြီးတော့တပိန်ပိန်တလိမ့်ပိန်နဲ့မင်းတရားကြီးရဲ့ယောဂကတိုင်းပြည်မှာကြော်ကြမ်းသိလည်းမသိအေးအဲ့ဒီအချိန်မှာဦးဇင်းတို့ဘုရားလောင်းကတက္ကသိုလ်ကြီးကနေပညာသင်ပြီးတော့ပြန်လာတဲ့လူလင်ကလေးအေးတို့ရဲ့ဘယင်မင်းတရားဒီလိုယောဂတွေခံစားရတယ်ဆိုသူသိတဲ့အခါကျတော့နန်းတော်ကိုဝင်တယ်ရှိကုမယ်သတော်ဥတင်လိုက်ကြအဲ့ဒီမှာမူကြီးမယာသေနာပရိတွေကသတော်ဥတင်တော့ဘယင်ကြီးကဟေးသမားတော်ကဘလောက်ကြီးပြီငယ်ငယ်လေးရှိအဲ့ဒါလို့ဆိုရင်သူလည်းစွမ်းမှာမဟုတ်ပါဘူးပဲရိတ်ခါအဖိုးအခပေးပြီးတော့ပြန်လွှတ်လိုက်ပါအဲ့ဒီမှာဘုရားတော်ကသူအဖိုးအခကိုလိုချင်လို့ကုတာမဟုတ်ဘူးမပြောက်ရင်မပေးပါနဲ့ခြေဘိုးကလေးလောက်ပဲသူစဉ်းစားထားအေးအဲ့လိုပြောတော့ gain အဲ့လိုဆိုရင်လည်းခေါ်ခဲ့ဆိုတော့မင်းကြီးနဲ့တွေ့ကြရောနော်မင်းကြီးနဲ့တွေ့ကြရောအဲ့လိုမင်းကြီးနဲ့တွေ့တဲ့အခါကျတော့မင်းကြီးနဲ့နှစ်ကိုကြားမင်းကြီးဘာကြောင့်ဒီယောဂဖြစ်ရတယ်ဆိုတာကိုပြောပါအဲ့လိုတောင်းဆိုတာမင်းယောဂဖြစ်ခြင်းရဲ့အကြောင်းကိုမင်းကငါပြောပြလို့မဖြစ်ဘူးလားမင်းကြီးတဲ့အကြောင်းကိုမသိရလည်းနဲ့စိတ်ကုကိုဆိုတာမဖြစ်နိုင်ဘူးအဲ့ဒါနဲ့ဘေးကလူတွေကိုမျက်နှာရည်မျက်နှာကဲပြတော့အာလုံးထွက်ခွာသွားတော့မှမင်းကြီးကအကုန်လုံးပြောပြတယ်ငါအဲ့ဒီနေ့ကမင်းဘယ်သူလဲမင်းဘယ်ကလဲလို့ငါမမေးလိုက်မိဘူးဒါလေးပဲသူပြန်ပြောတာသိလားအေးအဲ့ဒါကြောင့်မို့တော့ငါလူချင်းတဲ့စိတ်တွေနဲ့မချိတင်ခင်ကအဲ့ဒီတွေကစငါရဲ့ကျမကြီးဟောက်ပြန်သွားတယ်လို့ပြောလိုက်တော့အဲ့ဒီမှာဘုရားလောင်းကစပြီးတော့မင်းကြီးကိုဟောတယ်မင်းကြီးစိုးရိမ်နေုံမျှနဲ့မင်းကြီး3ကြည်တော်ရမှာလားမရနိုင်ဘူးအဲ့ဒီမှာဘုရားလောင်းကမင်းကြီးစဉ်းစားပါအဲ့ဒီ3ကြည်တော်အခုဗာရဏသီကြီးကြီးတင်မင်းကြီးမှာလုံလောက်နေပါပြီအဲ့ဒီ3ကြည်တော်ရလို့4ကြည်တော်ဖြစ်သွားပြီဆိုတော့ရောမင်းကြီးသမင်းအုပ်ကြီး4အုပ်ခါတဲ့စားပါလားဝိလဲတော်4စုံကိုတပြိုင်နက်တည်းဝတ်ပါလားနန်းတော်ကြီး4ခုမှာတပြိုင်နက်တည်းနေပါလားအဲ့ဒီမှာမင်းကြီးကနည်းနည်းစဉ်းစားမှပြုတော့မှဘုရားလောင်းကအဲ့ဒီမှာဂါထာ8ဂါထာနဲ့မင်းကြီးကိုတရားဟောတာမင်းကြီးတဲ့ကာမဝတ္ထုပစ္စည်းတွေဆိုတာပြည့်စုံရင်ဝမ်းသာရသလောက်မပြည့်စုံရင်အင်မတန်ဆင်းရဲရတယ်ပစ္စည်းရင်အင်မတန်ဆင်းရဲရတယ်တခါတလေကြတော့ပြည့်စုံနေပါလျက်ခင်နဲ့ပိုးပို့ပြီးတော့ပြည့်စုံခြင်းနဲ့စိတ်တည်နဲ့ကြိုးစားတဲ့အခါမျိုးမှာနွေကမှာရေငတ်တူဖြစ်တတ်တယ်တဲ့မင်းကြီးလာတဲ့နွားလေးရဲ့ခေါင်းကဥကြုံမှာတဖြည်းဖြည်းနဲ့ကြီးလာလေးရှည်လာလေးရှည်တယ်လို့မျိုး
နော်သိမြင်နားလည်မှုမရှိတဲ့မိုက်မဲတဲ့ဉာဏ်ပညာနှုတ်နေတဲ့ပုဂ္ဂိုလ်မှာဆာလောင်မှုသိခြင်းတွေလူချင်းမမောမှုတွေဟာတိုးလာတယ်တဲ့မင်းကြီးတဲ့တကယ်တမ်းစိတ်ဆိုတာအာယုန်လေးနဲ့ကာမအာယုန်လေးနဲ့ပြည့်အောင်ရောင်ရဲအောင်ဘယ်နည်းနဲ့မှပြုလို့မရပါဘူးနော်အာယုန်လေးကြောင့်စိတ်ဘယ်တော့မှမပြည့်ဝနိုင်ဘူးအဲ့ဒီဘုရင်ကြီးဟာသဘောတဘာဝတွေကိုအတော်အတန်နားလည်ပြီးတော့သူ့ရဲ့ယောဂဝေဒနာတွေဟာတတ်တာရပျောက်ကင်းရကိုရတယ်အဲ့ဒီမှာသူအင်မတန်ကျေးဇူးတင်တဲ့ဒီလူလင်ကိုငယ်တာနေတာအသိဉာဏ်ကြီးလိုက်တာအင်မတန်ကျေးဇူးတင်တယ်ဟုတ်ပြီတဲ့မင်းကြောင့်ငါတတ်တာရကိုရပြီအလိုဆန္ဒတွေရှိရင်ရှိတဲ့လောက်ပင်ပန်းဆင်းရဲတယ်ဆိုတာငါသိတယ်အလိုဆန္ဒတွေကိုလျှော့ရင်လျှော့နိုင်တဲ့လောက်ဆင်းရဲတယ်လေလျော့သွားတယ်ဆိုတာငါသိပြီဒါကြောင့်မင်းကိုငါပူဇော်ပါရစေမင်းရှစ်ကာတာဟောတဲ့အတွက်ကြောင့်တက္ကထာကို1000လုံးနဲ့မင်းကိုငါအတပြာ8000ပူဇော်ပါမယ်စေဘဝကယူပါတဲ့ဟုတ်လားအဲ့ဒီလိုပြောတော့ဘုရားလောင်းကမင်းကြီးတဲ့တကယ်စင်စစ်တော့မင်းကြီးကိုဟောတဲ့နောက်ဆုံးကာထာရဲ့အဆုံးမှာငါဟာလေဟောဒီထီးပြီးကိုကြည့်ပြီးတော့ငါဇံအဘိညာဉ်ကိုအဲ့ဒါလိုကာမရာဂကိုသူဇံနဲ့ခွာနိုင်ပြီဆိုတော့အင်မတန်ချမ်းသာတဲ့ချမ်းသာကိုရတဲ့အတွက်ကြောင့်ဒီငွေကြီးချမ်းသာကိုသူမမောတော့ဘူးနော်ဒါကြောင့်မင်းကြီးဒီတာနဲ့ချမ်းသာစွာနေရပါနေတော့ဆိုပြီးတော့ဘုရားကောင်းကဟိမောတာကိုအဲ့ဒါလူအိုးနဲ့ကောင်းကင်ကနေပြန်သွားတာဗျနော်ဟိမောတာရောက်မှသူရသေးရဟန်းဝတ်ပြီးတော့ရှောမကြတဲ့ဇံအဘိညာဉ်နဲ့တကွနောက်ဆုံးဗြဟ္မပြည်ကိုလာတယ်ဆိုပြီးတော့ဘုရားကောင်းကအဲ့ဒီကာမဇတ်ကိုဒီကုန်းချုပ်တယ်